ဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ်။ American စိုးရရဲ့လုပ်ငန်းတချို့ရပ်ဆိုင်းထားရတာကိုအဆုံးသတ်နိုင်မဲ့ဥပဒေမူကြမ်းတွေကိုအတိုက်ခံဒီမိုကရက်တွေကလူများစုဖြစ်ထိန်းချုပ်မဲ့အောက်လွှတ်တော်ကဒီကနေ့အတည်ပြုလိမ့်မယ်လို့မျှော်လင့်ရပါတယ်။ဒါပေမဲ့လည်း Republican တွေအများစုနဲ့ထိန်းချုပ်ထားတဲ့အထက်လွှတ်တော်ဥက္ကဋ္ဌကတော့အောက်လွှတ်တော်ကဥပဒေမူကြမ်းတွေကိုမဲခွဲမှာမဟုတ်ကြောင်းပြောဆိုခဲ့ပါတယ်။သမ္မတ Donald Trump ကတော့အနေဆက်လုံခြုံရေးအတွက်တတိုင်းကာယံဖို့ဗန္ဒာရေးအသုံးစိတ်တောင်းခံထားတာကိုဒီမိုကရက်တွေကမထောက်ခံမချင်းအစိုးရလုပ်ငန်းတွေရပ်ဆိုင်းထားလိုတဲ့သဘောကိုပြောဆိုခဲ့ပါတယ်။ရိုဟင်ဂျာဒုက္ခသည်တွေနေရမပြောင်းနိုင်သေးတဲ့ကိစ္စပေါ့အထူးစိုးရိမ်တဲ့အကြောင်းနဲ့ဒီကိစ္စကိုမလေးရှားနိုင်ငံရဲ့ဝန်ကြီးဆာဖူဒင်အဗ်ဒူလာနဲ့တွေ့ဆုံတဲ့အချိန်အဓိကဆွေးနွေးဖြစ်တဲ့အကြောင်းဗြိတိန်နိုင်ငံရဲ့ဝန်ကြီးဂျယ်ရမီဟန်နာဒီကနေ့ကွာလာလမ်ပူမှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုသွားပါတယ်။မလေးရှားဝန်ကြီးချုပ်နဲ့နှစ်ဦးသဘောတူဆွေးနွေးဖြစ်တဲ့အကြောင်းအရာတွေထဲမှာအရေးကြီးဆုံးကိစ္စဖြစ်ရိုဟင်ဂျာဒုက္ခသည်တွေရဲ့အခြေအနေကိုထည့်သွင်းဆွေးနွေးတာဖြစ်တဲ့အကြောင်းနဲ့ဒုက္ခသည်တသန်းလောက်နေရမပြန်နိုင်တဲ့အခြေအနေပေါ့အထူးစိုးရိမ်တဲ့အကြောင်းဗြိတိန်နိုင်ငံရဲ့ဝန်ကြီးဂျယ်ရမီဟန်ကပြောဆိုသွားပါတယ်။ရင်းချင်းချုပ်ကိုတင်ပြခဲ့တာပါရှင်။